Australia Glad Revel 7 အသင်းကနေ နာမည် ကျော်ကြား လာခဲ့ပြီးတော့မှ တော်မွန် အသင်းမှာ ခြေစွမ်းကောင်းနေ ပြသနေရ အသက် 20 ရွယ် ကစားသမားလေးကတော့ ကမ္ဘာအတန်းကြီး အမြင့်ဆုံး ဘောလုံးသမား ဆင်းရဲမှာ နံပါတ် 1 နေရာမှာ ရှိနေပါတယ် အနာဂတ်မှာ Ballon d'Or ဆုကို ဆင်ခေါ်နိုင်မဲ့ ကစားသမားလေးလို့လည်း မှတ်ယူခံထားရတာကြောင့် Haaland အနေနဲ့ အခုလိုမျိုး တန်ကြီး မြင့်နေရခြင်း အကြောင်းတစ်ခုလည်း ဖြစ်ပါတယ် နံပါတ် 3 Alexander Arnold Euro 152.6 တန် Liverpool နောက်ခံ ကစားသမားလေး Arnold အနေနဲ့ အခု အစည်းအဝေးမှာ ပါဝင် လာတာကြောင့် နောက်ခံ ကစားသမားတွေ အနက် တန်ကြီး အမြင့်ဆုံး လို့ သတ်မှတ်လိုက်တာနဲ့ အတူတူပဲ ဖြစ်ပါတယ် အသက်အရွယ် အချင်း ငယ်ရွယ်မှု အလားအလာ ကောင်းတွေကို ပိုင်ဆိုင်မှုတို့ အပြင် Liverpool အသင်းနဲ့ စာချုပ် သက်တမ်းက လည်း 2024 ခုနှစ် ထိ ကျန်ရှိနေ သေးတာကြောင့် CRES စံနှုန်းအနေနဲ့ တိုင်းလာတဲ့ အခါမှာတော့ တန်ကြီး မြင့်နေရာ ဖြစ်ပါတယ် နံပါတ် 4 Bruno Fernandes Euro 152.3 မန်ယူအသင်းကိုရှာလာပြီးခဲ့တဲ့အသင်းအတွက်တက်ရောက်မှုကြီးမားစေခဲ့တဲ့ကွင်းလယ်လို့ဖာနန်ဒက်ကလည်းလက်ရှိမှာတန်ကြီးမြင်မလို့နေပါတယ်မန်ယူအသင်းရဲ့မရှိမဖြစ်ကစားသမားတစ်ဦးဖြစ်နေတဲ့အပြင်စာချုပ်သက်တမ်းကလည်း၄နှစ်ကျော်အထိကျန်ရှိနေသေးတာကြောင့်ဖာနန်ဒက်ကိုအခုလိုမျိုးတန်ကြီးမြင့်တဲ့ကစားသမားတစ်ဦးဖြစ်စေခဲ့ရလဲဖြစ်ပါတယ်နံပါတ် 5 ပြည့်စည်တဲ့အကောင်းဆုံးကစားသမားတစ်ဦးဖြစ်တဲ့အပြင်ကမ္ဘာဖလားကိုပါရယူထားနိုင်ခဲ့တဲ့ကစားသမားလေးအမ်ဘပေရဲ့တန်ကြီးကမှာကြောင့်နံပါတ်9နေရာမှာရှိနေရတယ်ဆိုတော့မေးစရာရှိပါတယ်အဓိကအဖြစ်တော့အမ်ဘပေရဲ့ပြည့်စည်တဲ့ချုပ်ထားတဲ့စာချုပ်သက်တမ်းကတနှစ်တာကျန်ရှိတော့တာကြောင့်အခုစီးရဲ့နံပါတ်9နေရာမှာရောက်နေတာအဓိကအကြောင်းဖြစ်ပါတယ် ဒါပေမဲ့ဒါကစာချုပ်သက်တမ်းကျန်ရှိမှုကြောင့်သာဖြစ်ပြီးတော့တကယ်လက်တွေ့ဈေးကွက်မှာတော့အမ်ဘပေကယူရိုတန်138လောက်တန်းတဲ့ကစားသမားဖြစ်တာကိုတော့ငြင်းလို့မရနိုင်ပါဘူး။နောက်ထပ် CRES စစ်တပ်ချက်မှုအရအထောက်ပေါ်လာခဲ့တဲ့တန်ကြီးအမြင့်ဆုံးကစားသမားတွေလည်းရှိပါသေးတယ်။သူတို့ကတော့ဒေါ်မွန်တောင်မန်ကစားသမား၊ဂျေဒန်ဆမ်ချိုယူရို ၁၄၈.၅တန်း၊အက်တလက်တီကိုမက်ဒရစ်တိုက်စစ်ကစားသမားဂျာဝ်ဖီလစ်၊ဖီလစ်ယူရို၁၄၈.၅တန်း၊ဘိုင်ယန်မြူးနစ်နောက်ခံကစားသမားလေး Alphonso Davies ဟုတ်ကဲ့ပါအခုဖော်ပြပေးသွားတဲ့စာရင်းထဲမှာဘောလုံးလောကရဲ့အကောင်းဆုံးကစားသမားတွေထဲမှာပါဝင်နေတဲ့မက်ဆီတီတောင်ပန်ကစားသမားရာဟင်စတာလင်းစတာလင်းယူရို၁၃၆.၅ကိုတန်းတို့ပဲဖြစ်ပါတယ်ဟုတ်ကဲ့ပါအခုဖော်ပြပေးသွားတဲ့စာရင်းထဲမှာဘောလုံးလောကရဲ့အကောင်းဆုံးကစားသမားတွေထဲမှာပါဝင်နေတဲ့မက်ဆီနဲ့ရော်နယ်ဒိုတို့ကတော့ပါဝင်ခြင်းမရှိခဲ့ပါဘူးဒါကတော့ CRES အတွက်ချက်တဲ့အသက်အရ
ဒီနေ့ကျွန်မတို့ရဲ့ပေါ်မြမ Channel ကို Like and Subscribe ထားဖို့လည်းတောင်းဆိုချင်ပါတယ်။